ဆိုတဲ့စကားလုံးကိုဖုံးဖို့ရှင်းပြမယ်ပမာရီနားလဲနေတာကိုကလူတယောက်ကိုချေချိုးအောင်လုပ်လိုက်ရင်ကိုချေချိုးတယ်မှန်ပါဗျာအဲ့ဒါဝုန်းနေတယ်လို့ယူဆတယ်မှန်တော့အဲ့ဒါတော့အကျိုးပေါ်တယ်လို့ပြောတယ်မှန်ပါဗျာဝတ္တဆိုတဲ့အဓိပ္ပာယ်အဲ့ဒါပြောတာမဟုတ်ဘူးသူကမှန်ပါဝတ္တ၃မျိုးရှိတယ်မှန်ပါကိလေသာဝေကမ္မဝေဝိပါကဝေဝတ္တဆိုတာလဲပတ်ပြီးဖြစ်တယ်အကြောင်းနဲ့အကျိုးနဲ့လဲပတ်နေတာမှန်ပါဗျာဥပမာဘဝကြီးဆိုဖုန်းတို့လဲပတ်တာလေအခုမနေ့ဆိုရင်နေထွက်လာတယ်ပြီးရင်နေဝင်သွားတယ်ညရောက်တယ်ပြီးရင်တခါမနေ့ရောက်တယ်ဒါလည်းလက်ပတ်နေတာပဲလေမှန်ပါဗျာလက်ပတ်မှုကိုဝတ္တလို့ခေါ်တယ်မှန်ပါဗျာအဲ့တော့ဘာလို့လက်ပတ်တာတော့ဆိုရင်ရှင်တဲ့ကလိုချင်တဲ့စိတ်တွေဖြစ်တယ်မှန်ပါကိလေသာမှန်ပါဗျာလိုချင်တဲ့စိတ်ဖြစ်တော့ရအောင်လုပ်တယ်ကံရလာတယ်ဝိပါကအကျိုးမှန်ပါဗျာလိုချင်တယ်ရအောင်လုပ်တယ်ရတယ်လိုချင်ပြန်တယ်ရအောင်လုပ်ပြန်တယ်ကျိုးစားပြန်တယ်ဆိုတော့ဒီအကြောင်းအကျိုးကြီးကလဲပတ်နေတာဟုတ်ဒါဝတ်လို့ခေါ်တယ်ဝတ်မလဲပဲနိဗ္ဗာန်ရောက်အောင်လုပ်လို့ရလားဆိုတော့ဒီအကြောင်းအကျိုးဆက်ဆက်နေတာတွေကိုနိဗ္ဗာန်ရောက်အောင်လုပ်တယ်ဆိုတာကဒီထဲကလောက်ရတယ်သူကမှန်ပါဗျာဝတ်ထဲမှာပဲနိဗ္ဗာန်ရောက်အောင်လုပ်လို့ရတယ်နိဗ္ဗာန်ရောက်သွားရင်ကတော့ဝတ်တာတွေကထွက်သွားပြီသူကမှန်ပါဗျာဒီထဲမှာ तू ကလုပ်လို့ရဝတ်မလဲပဲဆိုတာတော့မဟုတ်ဘူးဝတ်ကတော့လဲဟုတ်လေတယ်ဆိုတာပမာရီနားလေတယ်ကိုကသူများကိုမတရားလုပ်လိုက်လို့ကိုမတရားလုပ်ခံရတယ်ဆိုဝတ်လက်မှုမျိုးပြောတာမဟုတ်ဘူးကိလေသာရှိရင်ကံဆိုတဲ့အလုပ်တရားရှိလာတယ်ကံရှိလို့ရှိရင်အကျိုးတရားဆိုတာရှိလာတယ်နော်အဲ့တော့ကိလေသာဖြစ်သည့်အတွက်ကြောင့်ကံဖြစ်တယ်ကံဖြစ်သည့်အတွက်ကြောင့်အကျိုးတရားတွေပေါ်တယ်အဲ့ဒီအကြောင်းအကျိုးဟာလက်ပတ်နေတယ်လို့ဆိုလို့နော်အဲ့ဒီလက်ပတ်မှုကိုရပ်တော့အောင်လုံးမနေပါရောအဲ့တော့ရတ်တော်အောင်လုပ်တယ်ဆိုတာဒီဝတ်ထဲမှာပဲလုပ်လို့ရတယ်ကိလေသာကိုဖယ်ရှားဖို့ကြိုးစားရမယ်မှန်ပါဗျာကိလေသာကိုဖယ်ရှားလိုက်လို့ရှိရင်ကိလေသာတွေငြိမ်းသွားရင်ကံကလည်းပြတ်သွားရောမှန်ပါဗျာကိလေသာនិရောဓိကမ္မនិရောဓောကိလေသာငြိမ်းမှကံငြိမ်းတယ်မှန်ပါဗျာကိလေသာငြိမ်းသွားရင်ကံငြိမ်းသွားတယ်ကံငြိမ်းသွားလို့ရှိရင်ဝိပါကဆိုတဲ့နောက်ကအကျိုးမလာတော့မှန်ပါဗျာအဲ့ဒါနေပါရောက်ချင်းပဲဖြစ်တယ်ပေါ့နော်ဟောတိကံဆိုတာကနားလည်အောင်ပြောရမယ်ဆိုရင် expire ဖြစ်တော့ပြောတာမှန်ပါဗျာ expire ဆိုတာဆေးပစ္စည်းနဲ့သတ်မှတ်ထားတဲ့အချိန်ကုန်လို့ရှိရင်သူက expire ဖြစ်တာမှန်ပါဗျာဘာပစ္စည်းပဲဖြစ်ဖြစ်သတ်မှတ်ထားတဲ့အချိန်ပိုင်းကျော်သွားရင်ဒါ expire ဖြစ်တာမှန်ပါဗျာဒါအဟောတိကံရဲ့အသေးပဲကကံနေတဲ့တော့ဖြစ်သွားပြီအကျိုးမလာတော့ချိန်ဒီကစံတတိကုန်သွားပြီလို့ဆိုလို့တယ်မှန်ပါဗျာကံရဲ့စံတတိတခုကုန်သွားပြီကံကိုသူကသတ်မှတ်ထားတာရှိတယ်။ကံတစ်ခုလုံးလို့ရှိရင်ဒီဘဝမှာအကျိုးပေးတဲ့ကံကိုထိတတ်ဓမ္မဝိရဏိယကံလို့ခေါ်တယ်။ဒီဘဝမှာအကျိုးပေးတယ်။မှန်ပါဗျာ။နောက်ဒုတိယဘဝမှာအကျိုးပေးမဲ့ကံကိုဥပပစ္စဝိရဏိယလို့ခေါ်တယ်။မှန်ပါဗျာ။နောက်တင်းတော်တဲ့ဘဝတစ်ခုမှာအကျိုးပေးမဲ့ကံမျိုးကိုဒီအပရပရိယဝိရဏိယကံလို့ခေါ်တယ်။အဲကံ၃မျိုးဒီဘဝမှာအကျိုးပေးမဲ့ကံကသူအကြောင်းအကျိုးမညီသည့်အတွက်ကြောင့်သူကအကျိုးထုတ်လို့ရမှာမထုတ်လို့ဘူးဒီဘွားကလည်းပြီးဆုံးသွားပြီဆိုရင်အိတ်ကံအဟောတိဖြစ်သွားအဲ့ဆိုအိတ်ကံကောင်းတာရောဆိုးတာရောနှစ်ခုစလုံးဖြစ်နေနှစ်ခုစလုံးဖြစ်တယ်နှစ်ခုစလုံးနဲ့သက်ဆိုင်တယ်ဥပမာတစ်ခုဘုန်းကနားလဲအောင်ပြောရမယ်ဆိုလို့ရှိရင်ကဘာကျော်လူသက်သမားကြီးအင်္ဂုလိမာလာပေါ့ကြားဘူးတယ်မဟုတ်လားကြားဘူးပါခင်ဗျအဲ့ဒီအင်္ဂုလိမာလာလူတွေတတ်ထားတယ်ဘာနာတိပတ္တကံမှန်ပါခင်ဗျသို့တော့ကိလေသာတွေကိုသူပယ်လိုက်နိုင်သည့်အတွက်ကြောင့်အဲ့ဒီကံတွေကဒီဘဝမှာပဲအကျိုးပေးနိုင်တယ်။သူကနောက်ဘဝဆိုမရှိတော့ဘူး။မှန်ပါဗျာ။သူကဘာလို့ကိရိတာပြတ်သည့်အတွက်ကြောင့်နောက်ဘဝဖန်တီးပေးမယ်တဏှာဆိုတာသူကမရှိဘူး။ကံနဲ့ကိရိတာတွေမရှိဘူး။နောက်ဘဝမရှိသည့်အတွက်ကြောင့်နောက်ဘဝမှာငရဲကြရမယ်ဒီသူ့လှုပ်ထားတဲ့ကံတွေဟာစပယ်ရဖြစ်တာ။အဲ့ဒါဆိုရင် तू ကဒီဘဝမှာပဲ तू ရဟန်းပြုရင်အချိန်တော့ကခဲနဲ့အထုခံရတာဝိုင်းဆဲတာလောက်ပဲ။အဲ့ဒါလောက်ပဲနဲ့ပြီးသွားတယ်။တယ်မှာဗျာ။ပြီးသွားတယ်။ဟိုမျိုးလို့ပေါ့။တတတကြောင်းကြာမှာတော့တို့ငိမ့်ချမ်းသာခွင့်နဲ့တရားလောက်နဲ့လွတ်သွားတယ်လို့ဖြစ်မှာပေါ့ကံကိလေသာတွေကိုဖျက်ဆီးလိုက်သည့်အတွက်ကြောင့်ကံတရားကအကျိုးပေးခွင့်မရှိတော့မပေးနိုင်တော့ဘူးပေါ့နော်ကိလေသာနဲ့ကံပေါင်းဆက်မှတ်တော့အကျိုးပေးတာမျိုးစေ့ပေါက်တာပဲချိနေမြည်နဲ့ရည်နဲ့တွဲပါပေါက်တာမဟုတ်လားမှန်ပါဗျာမှန်ပါမြည်နဲ့ရည်နဲ့မတွဲအောင်တွဲချောက်တဲ့နေရာမှာထားလိုက်မယ်ဆိုရင်ဒီမျိုးစေ့ကပေါက်တော့ဘူးလေတယ်မှာဗျာမှန်ပါအဲ့ဒါလိုပါပဲဟုတ်တယ်မှန်ပါလေးလေးတွေဟာလိန်တတ်တယ်ငယ်ရွယ်တဲ့အချိန်ကလိန်ပြောတတ်တယ်အဲ့ဒါကိုမိဘတွေက
မထိန်သိမ့်တတ်ဘူးဆိုရင်ဒီကလေးကခြေသည့်ထည့်အောင်လိမ့်တတ်တဲ့ကလေးဖြစ်သွားတယ်အဲ့တော့မလိမ့်အောင်သွန်သင်ပေးရမယ်ငငယ်ရယ်ဆိုတော့ကြောက်လို့ဖြစ်ဖြစ်ဘာလို့ပဲဖြစ်ဖြစ်လိမ့်ပြောတာလိမ့်တာဟာကလေးလေးတွေအဖို့မှာမုံစားသလိုပဲနော်မမကန်ကန်ပြောရင်လူကြီးတွေကငါရိုက်မာလာမမာလာဆိုရင်ကြောက်တာနဲ့လည်းလိမ့်တာပဲပေါ့နော်အဲ့ဒါလို့ခုနှစ်နှစ်ရယ်ကလေးလေးဟာလိမ့်တတ်မှဆုံးလို့မြတ်စွာဘုရားကရာဟုလလေးကိုမလိမ့်ရအောင်ကလေးလေးနားလည်အောင်တင်တဲ့သုတ်တန်လေးဟာဘုန်းကြီးတို့တွေဖို့မှလည်းအမှန်တမ်းတန်ဖိုးရှိတဲ့တရားတစ်ပုဒ်ပါပဲတရက်တော်မြတ်စွာဘုရားကရာဟုလကိုခေါ်တယ်ရာဟုလလာငါနဲ့လိုက်ခဲ့ဆိုပြီးခေါ်သွားခေါ်သွားပြီးတော့မြတ်စွာဘုရားကခြေဆေးတဲ့နေရာရောက်တော့ထိုင်ပြီးတော့ခြေဆေးကိုရရေခတ်ထားတဲ့ရေအိုးထဲကနေပြီးတော့ခွက်ကလေးနဲ့ရေခတ်ယူလိုက်ခါယူပြီးတဲ့အခါမှာရေလေးကိုတဝက်သွန်ပြီးတော့မြတ်စွာဘုရားမေးတယ်။ရဟုလားတွေ့လားဟောဒီမှာရေခွက်ထဲမှာရေတဝက်ပဲရှိတယ်တွေ့လား။ဆိုတော့တွေ့ပါတယ်ဘုရားတဲ့။လောကမှာလိန်ပြောတတ်တဲ့လူဆိုတာကြည့်ကိုချင်းတရားပြည့်ပြည့်ဝမရှိဘူးတဲ့။ဟောကိုချင်းတရားမပြည့်ဝဘူးပေါ့။ဒီခွက်ထဲကရေတွေမပြည့်တယ်လို့ပဲလိန်တတ်ပြီဆိုရင်မင်းကိုချင်းတရားတွေမပြည့်နိုင်ဘူးတဲ့။ကိုချင်းတရားတွေပျက်စီးတယ်။အဲ့ဒါလို့ကလေးနားလေတဲ့စကလုံးလေးနဲ့တုံးပြီးမြတ်စွာဘုရားကခွက်ထဲရည်တွေကိုတုံလိုက်တယ်။ကဲရဟုတ်လားဟောဒီထဲမှာခွက်ထဲမှာရည်တွေရှိသေးလား။မရှိတော့ဘူးဗျာ။ရည်တွေတုံလိုက်တယ်။အေးအဲ့ဒီလိုတုံလိုက်တယ်လို့ပဲလိန်ပြောတဲ့ပုဂ္ဂိုလ်ဟာကိုချင်းတရားတွေအကုန်လုံးစွန့်ပြစ်လိုက်တာနဲ့အတူတူပဲ။ဆိုပြီးတော့မြတ်စွာဘုရားကခွက်ကလေးကိုမှောက်ပြီးတော့မေးတယ်။ရဟုတ်လားတွေ့လားငါခွက်ကလေးကိုမှောက်တာ။အဲ့ဒီခွက်ကလေးမှောက်လိုက်တယ်လို့ပဲလိန်ပြောတတ်တဲ့ပုဂ္ဂိုလ်ရဲ့အကျင့်တရားတွေဟာအကုန်လုံးဆောင်ထုံးပဲဘာမှမရှိတော့ဘူးအကျင့်တရားတွေကိုအကုန်လုံးမှောက်ပြစ်လိုက်တာနဲ့အတူတူပဲနောက်တစ်ခါမြတ်စွာဘုရားကခွက်ကလေးကိုပြန်နှံလိုက်ပြန်နှံပြီးတော့ဟောဒီခွက်ထဲမှာဘာရှိတယ်ဘာမှမရှိဘူးအေးခွက်ထဲမှာဘာမှမရှိတယ်လို့ပဲလိန်ပြောတတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာခိုးခြင်းတရားဆိုဘာမှမရှိဘူးပြောတာဟောဒါကြောင့်မို့မင်းရည်စရာအနေနဲ့တောင်လိန်မပြောနဲ့လိန်နာဟာအမတန်ပြစ်ကြီးတယ်ဆိုတဲ့နော်ကဲဘုရားဆုံးမတဲ့စကားနဲ့ဒီကနေ့ခေပြောနေကြတာလေးနဲ့ဘယ်လိုများกว่าချာဒီကနေ့ရှိကြတော့အေးမူသားမပါလင်္ကာမချောတဲ့နော်လင်္ကာချောအောင်မူသားလေးထည့်တယ်ပြီးတော့ပြောနေကြဘုရားဆော့ဘုရားကကြည့်လိန်ပြောတတ်လို့ရှိရင်တဲ့ဘာမှကိုချင်းတရားမရှိတော့ဘူးလို့ဒီလိုကိုဟောတာလိန်မဆုံးလို့နော်ဟောတုတ်တန်တစ်ခုမှဆိုရင်မြတ်ဆော့ဘုရားဟောထားတာကြည့်ဧကံဓမ္မံအတ္တိတ္တတမူတာဝါဒိတ္တစံထုံတော်မမကံကံပြောခြင်းဆိုတာတခုကြော်သွားပြီးတော့မူသားစကားဆိုတတ်တဲ့ပုဂ္ဂိုလ်ဖို့မှာတဲ့ဝိထေနပရလောကတနတ္ထိပါပံအခရိယယမလောကကိုမစင်စားဘူးလုံးဝလွတ်လွတ်ထားတဲ့ပုဂ္ဂိုလ်တရားအနေနဲ့သူမလုံးတဲ့အကုသိုလ်ဆိုတာမရှိဘူးတဲ့ဆိုလိုတာကလိန်ပြောတတ်တဲ့ပုဂ္ဂိုလ်မလုံးနိုင်တဲ့အကုသိုလ်ဆိုတာမရှိဘူးသူအကုန်လုံးပဲပြောတာနော်ဒါလိန်ခြင်းရဲ့အဖြစ်တရားကိုပြောမူသားစကားပြောပြီဆိုမှတော့ကျန်တဲ့အကုသိုလ်တွေလည်းသူလုံးပါပဲတဲ့ဒါပြောတာ။ဘာဖြစ်လို့တော့ဆိုရင်ကြည့်လေ။ဘာလို့လုံလိန်လိုက်ရင်ပြီးသွားတာဟုတ်။အဲ့တော့လုံဖို့ရအတွက်ဘာမှကိုမလေးတော့ဘူးလို့ပြော။အဲ့တော့ကျွန်တော်တို့ရာဟုလာကိုမြတ်စွာဘုရားကကလေးလေးကိုလိန်မဆိုးလို့လိန်ပြောတာမျိုးတွေဖြစ်မှဆိုလို့မလိန်ရအောင်သူနားချပြီးတော့စိတ်ထဲမှာစွဲတော့အောင်သင်ကြားပေးတာပေါ့။ဒါတွေလည်းပဲမိဘလုပ်တဲ့ပုံစံတွေကမိမိတို့ရဲ့သားသမီးတွေကိုဒီလိုပဲသင်ကြားပေးရမြတ်စွာဘုရားသင်ပေးမလိန်အောင်အဲလူတွေကမလိန်အောင်သင်ပေးသင်မပေးပဲနဲ့ကလေးလေးကိုကြောက်အောင်လှုပ်ထားတဲ့အခါကျတော့ကြောက်လို့လိန်တာကနေပြီးတော့နောက်ကျတော့လိန်လို့ရမှန်းသိတော့ဆက်လိန်တော့တာပေါ့နောက်ဆုံးကျတော့လူလိန်ကြီးဖြစ်သွားတယ်ဟောအဲ့တော့မြတ်စွာဘုရားကတော့ကြည့်ဒီသားတော်ရဟုလာလေးဟာဘုဒ္ဓဝါဒဆိုတဲ့ဒီမမှန်ကန်ကန်ပြောဆိုမှုမပြုတ်ပဲနဲ့နှုတ်ထဲမှာလိန်ပြီးတော့အပိုဆာလာတွေပြောတတ်တာလိန်နေဆိုတာဟာအမှန်တရားကိုမပြောဘဲနဲ့မဟုတ်တာကိုထည့်ပြောတာကိုလိန်နေလို့ခေါ်တာပဲလိန်နေလို့ခေါ်တာအဲ့ဒါလို့ကိုထွက်တဲ့စကားလုံးကအကြောင်းအရာမမှန်ကန်တဲ့စကားလုံးကိုလုံးဝမပြောနဲ့လို့ပြောတာမမှန်ကန်တဲ့စကားလုံးလုံးဝမပြောရှင်းရှားအနေနဲ့တော့မပြောနဲ့လို့ဒီလိုပြောတာနော်အဲ့ဒါလို့မြတ်စွာဘုရားကမူတာဝါဒကရှောင်ကျင်အောင်ရာဟုလံကိုရေးွက်ကလေးနဲ့ပုံပြပြီးတော့ဟောကြားဆုံးမပေးတယ်အဲ့လိုဟောကြားဆုံးမပေးပြီးတဲ့အခါမှာနောက်ဥပမာတစ်ခုမြတ်စွာဘုရားပြောတယ်ရာဟုလာမင်းစစ်သုံးဆင်ကြီးတွေမြင်မှုသလားဆိုတော့
မြင်မှုပါတယ်ဒါတော့နန်းတော်မှာကြီးပြင်းတဲ့ပုံစံတွေဆိုစင်တမြင့်တယထထဆိုတာဒါတွေကဂျုံဘူးနေတာเนาะစစ်တိုက်တဲ့ဆင်ကြီးတွေမြင်မှုလားမြင်မှုလေအဲစစ်တိုက်တဲ့ဆင်ကြီးတွေကစစ်ပွဲမှာအရှိတော်ကဆင်ဆိုရင်အများတန်းလေ့ကျင့်နေရတာမဟုတ်တိုက်ပွဲဝင်နေရဆင်တွေကိုဘယ်လိုလေ့ကျင့်တာတော့ဆိုလို့ရှင်အိုးဆင်တွေကိုလှန်နေနဲ့ထိုးဘယ်လောက်ထိအောင်ခံနိုင်ရှိတယ်လဲဆိုတာဘယ်လှန်ထိုးထိုးမမှုအောင်ဆင်ကိုဘယ်လိုလေ့ကျင့်တင်ကြပေးရလဲရှိကနေပြီးတော့ကြောက်စရာကောင်းတဲ့အတန်နဲ့စစ်တိုက်ပြီးဆိုပြီးတော့စစ်စီကြီးတွေတီးတဲ့အခါမှာလည်းပဲဆင်တွေဟာလှုပ်ရှားပြီးတော့ထွက်ပြေးမသွားအောင်တက်ညံခံနိုင်အောင်အဲ့ဒီလိုလေ့ကျင့်တင်ကြပေးတာတွေကိုရအောင်လားမြင်ဖို့မှာပေါ့အဲ့မှာမြတ်စွာဘုရားကအဲ့ဒီစစ်တိုက်တဲ့ဆင်ကြီးတွေဟာတဲ့စစ်ပွဲရောက်တဲ့အခါကျတော့လက်နှစ်ဖက်ခြေနှစ်ဖက်အမီးဘာမှဒီအကာအကွယ်မလုပ်ဘဲနဲ့ခြေထောက်နဲ့လည်းနင်းတယ်ခြေထောက်နဲ့လည်းဒီတက်ဖိတယ်ပေါ့အားလုံးသူလုံးဝမဲ့အလုပ်တွေကိုလုပ်တယ်အစွဲနဲ့လည်းထိုးတယ်သို့တော့သူနှာမောင်းကိုတော့အသုံးမချသေးဘူးတဲ့နှာမောင်းကိုအသုံးမချသေးဘူးစန္ဒရီအသုံးချပြီးတော့တိုက်ပွဲဝင်နေသေးတယ်ဆိုရင်ဒီဆင်ကြီးဟာကြည့်တခုတော့ခြံထားသေးတယ်သူအသက်မဆော့နေဘူးပေါ့နာမောင်းကိုမသုံးသေးဘူးဟောနောက်တစ်ခါကျတော့ဒီဆင်ကြီးဟာသူ့ခန္ဓာကိုယ်မှာရှိတဲ့ဒီလက်တွေခြေတွေအစွဲတွေနာမောင်းတွေအမီးတွေကစအမီးကလည်းပဲရမ်းထုတ်လိုက်တာပေါ့ရန်သူကတိုက်ပွဲဝင်တဲ့အခါမှာအသုံးလုံးသူနာမောင်းကစအကုန်လုံးအသုံးချပြီးတော့တိုက်ပွဲဝင်ပြီဆိုရင်အေးဒီဆင်ကြီးဟာတိုင်းပြည်အတွက်အသက်ဆွန်ထားပြီးပြီအားလုံးကသူတိုက်ပွဲဝင်နေပြီတို့ဒီလိုသိရတယ်အဲ့ဒါလို့သိရတယ်လို့ဆင်ကြီးကဘာမှမချန်ချွဲမှုသူရှိတဲ့တတ်နိုင်တဲ့အရာတွေအားလုံးသူခန္ဓာကိုယ်အသုံးချပြီးတော့တိုက်ပွဲဝင်နေပြီဆိုလို့ရှိရင် तू မလုပ်တာဘာမှမရှိတော့ဘူးလို့ပြောရတယ်လို့ရဲ့လိန်တတ်တဲ့လူဟာလည်းပဲ तू မလုပ်တဲ့အကုသို့ဆိုတာဘာမှမရှိဘူးလို့ပြောလာအဲ့တော့မုသံဝါဒလိန်လီတိပြမှုမလုပ်ဖို့ရတဲ့အတွက်မြတ်စွာဘုရားကဒီအံဘတ်လက်ထိကရာဟုလောကတော့တုံးပါဒီကလေးလေးခုနှစ်အရွယ်လေးမှာသဘောပေါက်ပြီးတော့လိုက်နာနိုင်အောင်မြတ်စွာဘုရားကဟောပြောတာ